ဒီတန်ကြိုင်ကတော့ကျပန်နိုင်ငံတိုကျိုမြို့ရဲ့တောင်ပိုင်းမှာတည်ရှိတဲ့အကူနိုအင်းတန်ကြိုင်ဖြစ်ပါတယ်။ကိုရမြို့နေတောင်ပေါ်ကတောအုပ်ထဲမှာရှိနေပြီးတော့ဒီနေရာကိုဖျားကျောင်းတွေဖြစ်စတင်တည်ထောင်ခဲ့သူကတော့ရှင်ကုန်းဗုဒ္ဓဘာသာတည်ထောင်သူဖုန်းတော်ကြီးကိုဗုဒ္ဓရှိဖြစ်ပါတယ်။ဖုန်းတော်ကြီးကိုဗုဒ္ဓရှိဟာကိုရဆန်းနေမျိုးကိုရှင်ကုန်းဗုဒ္ဓဘာသာစခဲ့
ပေါ်တော်ကြီးကိုဗုဒ္ဓစီကဆာလို့အစဉ်အဆက်ပေါ်တော်ကြီးတွေမြုပ်နှံခဲ့ရမှာတော့အခုနိုရင်တင်းကျိုင်းဟာဂျပန်နိုင်ငံရဲ့ရှေးအကျဆုံးနဲ့အကြီးဆုံးတင်းကျိုင်းလေးဖြစ်ပါတယ်ဒီတင်းကျိုင်းမှာရဟန်းတော်ပေါင်း 2000ဘွယ်ရှိပေမဲ့မျက်စိတစုံထထထောင်ထောင်ဖြစ်နေတဲ့တင်းကျိုင်းကပီးကျောက်တိုင်တွေရုပ်တုတွေကြောင့်လည်းအနည်းငယ်ထိတ်လန့်စရာတော့ကောင်းလာပါတယ်။ဆောက်လန်းရဲ့အဆုံးမှာတော့ဖုံးတော်ကြီးကိုဗုဒ္ဓရှင်ရဲ့ဂူဘိမ့်မှန်ရှိနေပါတယ်။ရှင်ဂောပါတာယဖုံးတော်ကြီးကိုဗုဒ္ဓရှင်နဲ့အတူဖုံးတော်ကြီးဘောင်များစွာဟာတေဆုံးသွားခြင်းမဟုတ်ဘဲနဲ့နောက်ပိမဲ့ရိမတိယဘုရားကိုတရားအားထုတ်ရင
တစ်ခုရှိပါတယ်။အဲ့ဒီခမ်းမထဲမှာတော့အလှရှင်တွေလှူဒန်းထားတဲ့မိအိမ်ပေါင်းတထောင်ကျော်ရှိနေပါတယ်။မိအိမ်တွေကိုနေညမပြတ်ထွန်းထားတာဖြစ်ပြီးတော့အဲ့ဒီထဲကမိအိမ်တစ်ခုဟာဆိုရင်စက်တိုက်ထွန်းကြီးလာခဲ့တာ AD 17ရာစုကလေးကလို့အစင်အဆက်ပြောဆိုလို့ရှိကြပါတယ်။အဲ့ဒီတင်းကျိုင်းကိုတွားရောက်လည်ပတ်မယ်ဆိုရင်တော့တင်းကျိုင်းရဲ့အဝမှာရှိတဲ့အန်ချီနိုဟာစီးတရားကိုမဖြတ်ခင်မှာအကျိုးအသေးပေးတဲ့အနေနဲ့ဥညွတ်ရမှာပဲဖြစ်ပါတယ်။အဲ့ဒီနောက်တော့အရှည်2ကီလိုမီတာရှိတဲ့ရှောင်းလန်းကနေတင်းကျိုင်းကိုဖြတ်ရမှာဖြစ်ပြီးတော့မြားပြားလွန်းလာတဲ့တင်းကျိုင်းကူတွေကိုပုံစံအမျိုးမျိုးနဲ့တွေ့ရမှာပဲဖြစ်ပါတယ်။လူစီကားတဲ့နေရာဖြစ်ပေမဲ့လည်းစူညံမှုကိုတားမြစ်ထားတာကြောင့်လေကျင်းခဲ့မီတန်ကိုပဲကြားရမှာပဲဖြစ်ပါတယ်။ရှောင်းလန်းရဲ့အဆုံးမှာတော့ဖုန်းတော်ကြီးကိုပူတာရှိရဲ့ဂူဘိမှန်ကိုမဝင်ခင်မှာကိုပူပါကြီးဆိုတဲ့တရားနောက်ထပ်တစ်စင်ရှိနေပါသေးတယ်။အဲ့ဒီတရားကိုမဖြတ်ခင်မှာအဲ့ဒီမှာရှိတဲ့ဗုဒ္ဓဆင်းတုတွေကိုရေတပ်ပေရပါတယ်။ဒါမှသာဂူဘိမှန်တဲကိုဝင်ရောက်နိုင်မှာပဲဖြစ်ပါတယ်။ဒီတင်းကျိုင်းမှာတော့အစားအစာရေတို့ကိုယူဆောင်လာခြင်းဓာတ်ပုံရိုက်ခြင်းတွေကိုလည်းတားမြစ်ထားပါတယ်။ဂူဘိမှန်အတွင်းမှာတော့ရှင်ကုန်းဗုဒ္ဓဘာသာဆိုင်ရာရုပ်တုတွေရှိနေပါတယ်။အခုလိုရင်တင်းကျိုင်းရဆိုရင်တော့ခီးမောင်ထိန်ထဲကကပ္ပအမွေနဲ့နေရာဖြစ်တတ်မှတ်ခံထားရတဲ့နေရာတွေထဲမှာတကုအပါဝင်လည်းဖြစ်ပါတယ်။တင်းကျိုင်းတစ်ခုဖြစ်ပေမဲ့လက်ရှိအချိန်မှာတော့လာရောက်လေပတ်သူခီးသွားတွေဖျားဘူးတွေနဲ့အမြဲမပြတ်စီကားလျက်ရှိနေကြောင်းပါခင်ဗျာ။ဟုတ်ကဲ့ပါဒီလိုဗဟုသုတရစီတဲ့အကြောင်းအရာလေးတွေကိုအားလုံးကစိတ်ဝင်စားလို့ဆိုရင်တော့ကျွန်တော်တို့ channel ကို subscribe လုပ်ထားပေးဖို့လိုပါတယ်ခင်ဗျာ။အားလုံးပဲစိတ်ရောကိုယ်ပါရှင်လန်းချမ်းမြေပါစေ။